ကာဂီတာမြင်တော်သားလမ်းပေါ်ကသပိတ်ကိုဒီကနေ့မနက်စင်နိုင်ကျော်မှာဖြိုခွင့်ပေးရင်နောက်ဖန်စီခံရသူတွေလည်းရှိတယ်လို့သတင်းရရှိပါရယ်။စနားပြသူအနေဆုံး၃ထပ်မင်းနဲ့ဖန်စီခံရတယ်လို့သိရပါရယ်။သပိတ်ရှိရနေရာအနီးမှာနေထိုင်သူအမျိုးသမီးတဦးကသပိတ်ကိုမျက်ရုံပုံနဲ့စတင်ဖြိုခွင့်ခဲ့တာလို့ဆိုပါရယ်။ဒါအပြင်မြင်တော်သားလမ်းပေါ်မှာရှိတဲ့အတားအဆီးတွေကိုဘူရိုစာနဲ့ဖိရှားခဲ
मखेंगे आवाऊ।